အလုံးပဲမင်္ဂလာပါခင်ဗျာကေဝတတိမမပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့7 k ပါစားတော့ဆိုတာကျွန်တော်လူသားတွေအတွက်မရှိမဖြစ်လိုအပ်တဲ့လိုအပ်ချက်တစ်ခုဖြစ်ပါတယ်ဒါကြောင့်လည်းဒီစားကြံတောက်ကြံတွေကိုရောင်းချပေးနေတဲ့စားတော့ဆိုင်တွေကကမ္ဘာပေါ်မှာများစွာရှိလိုနေတာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီခေါက်တင်ဆက်ပေးတော့မယ့်ကျွန်တော်ကတော့ကမ္ဘာပေါ်မှာရှိတဲ့များစွာသောစားတော့ဆိုင်တွေထဲမှာပြည်သူတို့ကိုချက်ချင်းသွားစားခြင်းစိတ်ပေါ်သွားခြင်းပဲကမ္ဘာပေါ်ကအမိုက်စားစားတော့ဆိုင်စေခုအကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကြောင်းလေးစိတ်ဝင်စားတဲ့ဆိုတော့ကျွန်တော်တို့ဗီဒီယိုဆုံးနေလိုက်ခဲ့ပြီးပို့ဖိတ်ခေါ်လိုက်ပါတယ်။ဗီဒီယိုလေးပစာခင်မှာသူတို့ဘုဒ္ဓရာရဲ့ဇာတ်လမ်းနဲ့စိတ်ဝင်စားဖို့ကောင်းတဲ့ကြောင်းတွေကိုအများကြီးဆက်ပေးနေတဲ့ကျွန်တော်ရဲ့ Kew Entertainment YouTube Channel လေးကိုလည်း Subscribe လုပ်ပြီးတော့ပြင်ပကနေတွေပဲ Channel လေးကိုလည်းနှိပ်ပြီးတော့ကြိုတောင်းဆိုလိုက်ပါတယ်။ဒါဆိုဗီဒီယိုလေးကိုစလိုက်အောင်ပါခင်ဗျာ။The Rock Restaurant အိန္ဒိယသမုတ်နေရာတွေကကျွန်းနေစကျွန်းပုံမှာရှိတဲ့ဒီစားသောက်ဆိုင်ကတော့လှပတဲ့တဲတောင်ပြင်တွေကြီးလင်းအေးမြတဲ့ရေနဲ့လွန်တန်ရတဲ့ရာသီဥတုကြောင့်အရန်ကိုနာမည်ကြီးပါတယ် The Rock လို့ခေါ်တဲ့ဒီစားသောက်ဆိုင်တွေဟာမီချန်ဝီပင်ကွီကဲကြီးရဲ့ကြောက်စာတစ်ခုပေါ်မှာထိစောက်ထားတာဖြစ်လို့အရန်ကိုလက်ဆက်ပြီးရသရှိတဲ့ဖန်ဆာတွေကိုအဓိကထားရောက်ချတာဖြစ်ပါတယ်တဲ့နေနဲ့ပင်နေတာတွေကိုကြိုက်တယ်ကဲကြီးကိုသဘောကျတယ်ဆိုတော့ဒီဆိုင်လေးစီကိုတွားခြင်းမိမှအသေးချပါပဲ Number 9 The Grotto Restaurant Gift Dining လို့လည်းလူသိများတဲ့ဒီစားသောက်ဆိုင်ကတော့ထိုင်းနိုင်ငံဖရနောင်ကမ်းခြေမှာရှိတဲ့ထုံးကြောက်ကိုတခုထဲမှာဖွင့်လှစ်ထားတာဖြစ်ပါတယ်ဒီစားသောက်ဆိုင်ဟာဈေးခံပန်းဖြစ်စခန်းတစ်ခုဖြစ်တဲ့ Raya Vardi ပန်းဖြစ်စခန်းရဲ့တစ်စိတ်တစ်ပိုင်းဖြစ်ပြီးတော့ရန်ကိုရသရှိတဲ့အစားအစာတွေနဲ့ထူးခြားတဲ့ပတ်ဝန်းကျင်ကိုခံစားလိုသူတွေအတွက်ရန်ကိုတင့်တော်တဲ့စားသောက်ဆိုင်တစ်ခုဖြစ်ပါတယ်ဒီဆိုင်ရဲ့အထူးကနာမည်ကြီးမီနူတွေကတော့လက်လက်ဆက်ဆက်ပင်နေစားတွေနဲ့အသားခင်တွေပဲဖြစ်ပါတယ် Number 8 The Lavazin Waterfall Restaurant ဒီစားသောက်ဆိုင်ကိုဖိလစ်ပိုင်နိုင်ငံရဲ့အရန်ကိုလှပတဲ့ရေတခုတစ်ခုနာမှာဖွင့်လှစ်ထားတာဖြစ်ပြီးတော့ကမ္ဘာအထူးကြားဆုံးစားသောက်ဆိုင်တွေရဲ့တစ်ခုလည်းဖြစ်ပါတယ်ပြည်သူတို့အနေနဲ့ဒီစားသောက်ဆိုင်မှာတွားရောက်သုံးဆောင်မယ်ဆိုရင်တော့ဒေသတွက်စားစာစစ်စစ်တွေကိုဝါးစပွဲပေါ်မှာတင်ပြီးတော့သုံးဆောင်ရမှာဖြစ်ပါတယ်အောက်ခြေမှာတော့ကြီးလင်းအေးမြတဲ့ရေတွေဟာအဆက်မပြတ်တသွင်းသွင်းဆီးဆင်းနေမှာဖြစ်ပြီးဆွတ်ဆွတ်တဲ့ပတ်ဝန်းကျင်နဲ့လက်ဆက်တဲ့လင်းလူဝေးတို့ကိုခန်းစားရမှာဖြစ်တာကြောင့်ဘဝရဲ့စိတ်ပီစီမှုတွေကိုလည်းပြည့်ပြောက်သွားစေနိုင်ပါတယ် Number 7 Bad Nest Restaurant ထိုင်းနိုင်ငံမှာရှိတဲ့နောက်ထပ်စားသောက်ဆိုင်ကတော့ The Bad Nest ပဲဖြစ်ပါတယ်ဒီဆိုင်ကိုမြေပြင်အထက်16ပေမြင့်မှာဖွင့်လှစ်ထားတာကြောင့်တင့်ရဲ့စားသောက်စပွဲဟာတစ်ပင်ပေါ်ကငှက်တိုက်လေးတစ်ခုလိုဖြစ်နေမှာပါဒီချက်ကြောင့်ပဲဒီစားသောက်ဆိုင်ဒီမှာလာရောက်စားသောက်ကြတဲ့သူတွေအနေနဲ့အရသာရှိတဲ့စားစာတွေကိုသုံးဆောင်နေစမှာပဲလှပလွန်တဲ့သဘောပေါက်ခြင်းပြည်မှုကိုပြေဝခံစားရမှာဖြစ်ပါတယ်ဒီဆိုင်လေးရဲ့နောက်ထပ်ထူးခြားချက်ကတော့စပွဲတို့ဝန်ထမ်းတွေဟာလာရောက်စားသောက်သူဧည့်သည်စီကိုအစားသောက်တွေကိုပေးပို့ကြတဲ့အခါ zip line တွေကိုအသုံးပြုကြတာပဲဖြစ်ပါတယ် Number 7 Hoven Fan Fushinot Meli မော်ဒိုင်းနိုင်ငံမှာရှိတဲ့ဒီကျေငါးပွင့်တီးတန့်ကျွန်းပန်းဖြစ်စခန်းဟာအစင်းမြင့်ဘန်ဂလို43လုံးနဲ့ညဘက်မှာလှပလို့နဲ့ရေကူးကန်ကြောင်နာမည်ကြီးပါတယ်။၎င်းမှာရရှိနိုင်မဲ့အစားအသောက်တွေကလည်းကျေငါးပွင့်အဆင့်ရှိတဲ့စပုံမှုတွေရဲ့လက်ရာဖြစ်လို့စားသုံးပြီးရင်တော့တသက်တာမေ့နိုင်မှာမဟုတ်ပါဘူး။ဒီလိုကမ္ဘာအဆင့်မီရတာတွေနဲ့ဝန်ဆောင်မှုတို့ကြောင့်အားလိုက်ရတဲ့မှာကမ္ဘာလက်ခီးသွားတဲ့အတွက်ရွေးချယ်စရာတစ်ခုဖြစ်လွန်နေတာဖြစ်ပါတယ်။ Number 5 Feast Restaurant ကမ္ဘောဒီးယားနိုင်ငံမှာရှိတဲ့ဒီ Vista စားသောက်ဆိုင်ကတော့လှပတဲ့ရှုခွင့်တွေနဲ့ဝင်ရတာပြီး Sonsa Private Island လို့ခေါ်တဲ့ဟိုတယ်တစ်ခုရဲ့တစ်စိတ်တစ်ပိုင်းလည်းဖြစ်ပါတယ်။လာရောက်သုံးဆောင်သူတွေကိုတရားတစ်စင်းက Vista စားသောက်ဆိုင်စီခေါ်တော့ပြီးမှဖြစ်ပြီးလှပကြီးမားခြင်းပြင်းနဲ့သမုဒ္ဒရာကြီးကိုရှုဆိုင်ရင်းရတာရှိတာတွေကိုသုံးဆောင်ရမှာဖြစ်ပါတယ်။ဒီဆိုင်မှာတော့နောက်တိုင်းစားစာနဲ့ဒေသထွက်ခမာရတာဟင်းနေရာတွေကိုကဘာကျော်စပိုမှုတွေရဲ့လက်ရာအတိုင်းသုံးဆောင်ရမှာဖြစ်ပါတယ်။Number 4 Charger Downtown Restaurant ဒီဆိုင်ကတော့အမေရိကန်နိုင်ငံလော့အန်ဂျလီမြို့ရဲ့အလဲခေါင်မှာဖွင့်လှစ်ထားတာဖြစ်ပါတယ်။အကောင်းဆုံးဝန်ဆောင်မှုတွေနဲ့လော့အန်ဂျလီမြို့ရဲ့အပိုင်းစားမြေခွေတွေကိုခန်းဆားရမှာဖြစ်တဲ့အပြင်ဆိုင်ရဲ့တွင်းပိုင်းပြင်ဆင်မှာလည်းခင်မီတဲ့ဒီဇိုင်းနဲ့တက်တောင့်တတာရှိတာကြောင့်လာရောက်စားသုံးသူတွေကိုစိတ်ကျဉ်တမှုအပြေအဝါရရှိစေမှာပါ။ဒီဆိုင်ရဲ့နံပါတ်ကြီးမီနူတွေကတော့ကော်တင်မျိုးစုံပဲဖြစ်ပါတယ်။ Number 3 Grotta Plaza Restaurant
အီတလီနိုင်ငံအပူလီယာမှာရှိတဲ့ပိုလီဂီယာနိုမာရီဆိုတဲ့တန်ခါရောင်လေးမှာဖွင့်လှစ်ထားတဲ့ဒီစားသောက်ဇာတ်နိကတော့အရန်ကိုလှပလုံးနဲ့သဘာဝရှုခင်းနေကြောင်းနာမည်ကြီးပါတယ်ပင်လယ်ကမ်းဆက်ရှိလိုက်ကူထဲမှာဖွင့်လှစ်ထားတာကြောင့်အင်းများတဲ့သဘာဝလေးနဲ့လက်ဆက်တဲ့ပင်လယ်သားတွေကဒီဆိုင်ရဲ့အားသာချက်ပဲဖြစ်ပါတယ်ဒါပြင်ဝိုင်မျိုးစုံကလည်းဒီဆိုင်မှာရရှိနိုင်ပါသေးတယ်နံပါတ်2 Vertigo Restaurantမုံမြတ်တရဲ့ထိမ်မှာဖွင့်လှစ်ထားတဲ့ဒီစားသောက်ဆန်နီကတော့ထိုင်းနိုင်ငံဘန်ကောက်မြို့မှာရှိတဲ့ Banyan Tree Hotel ရဲ့တစ်စိတ်တစ်ပိုင်းဖြစ်ပါတယ်။ဒီဆိုင်မှာအရန်ကိုမိုက်တဲ့ Sky Bar လည်းရှိတဲ့အပြင်မုံမြတ်တရဲ့ထိမ်မှာရှိတဲ့အကြောင်းမြို့ပြအထက်ကလေကိုတဝါကြီးရှူချက်နေပြီးနေထဲမှာလွင့်နေတဲ့ကမ်းလှမ်းချက်ကိုရရှိစေမှာအထင်ရှားပါပဲ။ Number 1 Ether Restaurantပင်လယ်ရေမြင့်တဲ့ပြင်အောင်16ပင်အတွင်းမှာဖွင့်လှစ်ထားတဲ့ဒီစားသောက်ဆိုင်ကတော့ဧည့်သည်14ယောက်သာထိုင်စားလို့ရမှာဖြစ်ပါတယ်။ဒီစားသောက်ဆိုင်မှာတော့အရန်မိုက်တဲ့မြေဝင်ကိုခံစားရမယ်ဆိုတာကြိုးပို့တော်လို့ပဲမထင်ပါဘူး။တဏှာကြောက်တဲ့နေနဲ့ငါးမျိုးစိတ်များစွာကိုအရသာရှိတဲ့အစားအစာတွေစားရင်လေးလံနိုင်မှာဖြစ်ပါတယ်။ဒါပြင်မီနူးမှာဆိုရင်လည်းဥရောပအစားအစာတွေမှာအာရှအစားအစာပါစုံနေအောင်ရရှိနိုင်ပါသေးတယ်။ဟုတ်ကဲ့ပါကျွန်တော်ဒီတစ်ခေါက်တင်ဆက်ပေးခဲ့တဲ့ကြောင်းကတော့ကဘာပေါ်ကအမိုက်စားစားထောက်ဆိုင်၁၀ခုကြောင်းပဲဖြစ်ပါတယ်။ပရိသတ်တွေရောဘယ်စားထောက်ဆိုင်မှာသွားစားကြကြလဲပြ။ဒီကြောင်းနဲ့ပတ်သက်ပြီးပရိသတ်တွေအထင်ကြီးကြကုန်လေကောမတ်မှာဝင်ရောက်ရှိသားတော်လို့ရပါတယ်။ဒီလိုမျိုးကြရတဲ့နေနဲ့စိတ်ဝင်စားဖို့ကောင်းတဲ့ကြောင်းလေးကိုလည်းတင်ဆက်ပေးပြပြီးလို့ကျွန်တော်ရဲ့ Kiwi Entertainment YouTube Channel လေးကိုလည်း Subscribe လုပ်တော့ဖို့ဝင်ပေးပါလိမ့်မယ်။ဗီဒီယိုအသစ်တစ်တိုင်းသိရှိနိုင်မှုတော်တော်ဘီနာကနိုဒီဘက်ခေါင်းတော်လေးကိုလည်းနှိပ်ပေးတတ်ကြဖို့တောင်းဆိုလိုက်ပါတယ်။ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။